မင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်စာအုပ်မလေးကတော့စစ်သားအများစုကအတ္တမဘက်မှာစစ်မတိုက်ချင်တော့ဘူးဆိုတဲ့စာအုပ်မလေးဖြစ်ပါတယ်ဒီစာအုပ်မလေးကိုအစအဆုံးနားထောင်ပြီးဖို့မေတ္တာရပ်ခံပါတယ်ကျေးဇူးများတင်ပါရှင်စစ်သားအများစုကအတ္တမဘက်မှာစစ်မတိုက်ချင်တော့ရုရှားစစ်တပ်နဲ့မြန်မာစစ်တပ်မှာတူတဲ့အချက်နှစ်ခုရှိတယ်ပထမတစ်ချက်ကလေ့ကျင့်သင်ကြားမှုညံ့ဖျင်းတာပဲဒုတိယအချက်ကစစ်အာဏာရှင်တွေကစစ်သားတွေကိုမသိအောင်ကြွေးထားတာပဲသူတို့ကြွေးထားတဲ့လစာထောက်ပံ့မှုတွေကအရင်ညံ့တယ်အဲဒီအချက်နှစ်ချက်တူတယ်အာဏာရှင်တွေစစ်သားအများစုဟာစစ်တိုက်ခြင်းနဲ့စိတ်ပျောက်ဆုံးနေကြပြီသူတို့ရဲ့အကြောက်တရားနဲ့ထိတ်လန့်မှုတွေကစစ်တပ်ထဲမှာကိုဗစ်ရောဂါတွေပိုးပြီးမြ мян ကူးစက်နိုင်တယ်လို့စစ်ပွဲပညာရှင်တွေကပြောနေကြတယ်။ဓမ္မကဘာစစ်သမိုင်းထဲမှာ1914ခုနှစ်ခရစ်စမတ်အတူည7နာရီခွဲအဖြစ်ပြက်ကိုအားလုံးသိကြမှာပါ။စစ်တိုက်နေတဲ့နှစ်ဖက်စစ်သားတွေဟာဗဒုတ်ကျင်းတွေကခုန်ထွက်လာပြီးအလယ်မှာတွေ့ဆုံကြတယ်။သူတို့ဟာသူတို့မှာရှိတဲ့ချောကလက်တွေဝိုင်းနေနဲ့အမတ်တရလက်ဆောင်ပစ္စည်းတွေကိုဖလှယ်ကြတယ်။အဲ့ဒီတုန်းကတပတ်လုံးစစ်သားတသိန်းလောက်ဟာမောပန့်လွန်းလာကြောင်းတုံ့နှုတ်ခြောက်ချနေပြီးစစ်ကိုလုံးဝစက်မတိုက်ချင်တော့အဲ့ဒီနေ့ကအနိုင်ငံဘောလုံးကန်ကြသေးတယ်အင်္ဂလိပ်ကိုဂျာမန်တွေက၃ခု၂ခုနဲ့အနိုင်ရရှိခဲ့တယ်အဲ့ဒီနေ့ကယူကိုတွေဖုံးလွှမ်းနေတဲ့ခရစ်စမတ်အကြိုညပေါ့အဲ့ဒီနေ့မှာလက်ဆွဲနှုတ်ဆက်ခဲ့တဲ့စစ်သားအများစုဟာ၄နှစ်ကြာတဲ့အခါမှာပထမကဘာစစ်မပြီးဆုံးခင်သိဆုံးသွားကြပါတယ်နောက်တစ်ခုကိုကျွန်တော်ကြည့်မယ်ဆိုရင်ပင်လယ်ကွေ့စစ်ပွဲပါ1990-1991ခုနှစ်ပထမပင်လယ်ကွေ့စစ်ပွဲမှာအီရန်စစ်သားအီရတ်စစ်သားများပြားဟာအမေရိကန်ညွန်ပေါင်းတပ်တွေနဲ့စစ်သက်မတိုက်တော့ဘဲနဲ့လက်နက်ချခဲ့ကြတယ်အဲ့ဒီတုန်းကလက်နက်ချတဲ့စစ်သားတွေများလွန်းလို့စစ်တုံးပန်းအကျဉ်းသားတွေကိုနေရာထိုင်ခင်းပြဖို့တောင်အခက်အခဲရှိခဲ့တယ်။အဲဒီတုန်းကအီရတ်စစ်တပ်ရဲ့ခေါင်းဆောင်ကဆာဒမ်ဟုစိန်ပေါ့။အီရတ်ကကူဝိတ်ကိုကျူးကျော်စစ်ပွဲစတင်ခဲ့တာ။ဒါပေမဲ့အီရတ်စစ်သားတွေကရက်စက်ကြမ်းကြုတ်တဲ့ခေါင်းဆောင်အတွက်ဘာလို့ငါတို့အသက်တွေပေးရမှာလဲဆိုပြီးရိုးရိုးရှင်းရှင်းတွေးပြီးတော့လက်နက်ချခဲ့တယ်။နောက်တစ်ခုကမကြသေးပါဘူး။2021ခုနှစ်ကပါ။တာလီဘန်တွေကိုနှိမ့်နှိမ့်မြန်မြန်ထိန်းချုပ်နိုင်ဖို့အမေရိကန်ကနှစ်ပေါင်းများစွာအာဖဂန်နစ္စတန်နိုင်ငံတွေကိုစစ်သားတွေရောလူအင်အားလက်နက်အင်အားငွေအင်အားအကုန်လုံးကူညီပေးခဲ့တယ်။ဒါပေမဲ့အမေရိကန်စစ်တပ်တွေအာဖဂန်နစ္စတန်နိုင်ငံကထုတ်ခါစားတဲ့အခါမှာအာဖဂန်အမျိုးသားတပ်မတော်ဟာချက်ချင်းပဲပြိုလဲသွားတယ်။အဲ့ဒါဘာကြောင့်လဲဆိုတော့အဖြေတွေအများကြီးရှိတဲ့အချိန်မှာအဖြေတစ်ခုကစိတ်တက်ပဲ။တာလီဘန်စစ်သားကိုမင်းတို့ဘာကြောင့်တိုက်ပွဲဝင်နေရလဲလို့မင်းသူတို့ကဒီလိုဖြေနေမယ်။ငါအဖိုးကဆိုဗီယက်စီကနေငါတိုင်းပြည်ကိုကယ်ခဲ့တယ်။ငါအဖေးကဗြိတိသျှစီကနေငါတိုင်းပြည်ကိုကယ်ခဲ့တယ်။ငါကတော့ငါအမျိုးအတွက်တိုက်ပွဲဝင်နေတယ်ဆိုပြီးတော့အာဖဂန်နစ္စတန်စစ်တပ်ကစစ်သားတယောက်ကိုအလားတူမင်းကိုမေးမယ်ဆိုရင်အာငါလစာရဖို့လုံလုံနေရတာတပ်ဖွဲ့မှုတွေကမခိုးရင်တော့တိတ်ကောင်းမှာပဲဒီလိုဖြစ်နေပြီ။အဲ့ဒီအချက်ကတာလီဘန်စစ်သားနဲ့အာဖဂန်နစ္စတန်စစ်သားရဲ့စိတ်ဓာတ်ရေရွာကွာခြားချက်ပဲ။1993ခုနှစ်အမေရိကန်စစ်တပ်ဗီယက်နမ်ကထွက်သွားတော့လေအဲ့ဒီအချိန်ပဲ။မြောက်ဗီယက်နမ်စစ်တပ်ကနောက်ဆုံးထိုးစစ်တစ်ခုကိုလုပ်ခဲ့တယ်။ဒါပေမဲ့တောင်ဗီယက်နမ်စစ်တပ်ကအမေရိကန်လည်းမရှိတော့တဲ့အခါမှာစစ်ပြန်မတိုက်ခဲ့ဘူး။အမေရိကန်တွေထွက်သွားတာနဲ့ပဲတောင်ဗီယက်နမ်ကစစ်ရှုံးနေစစ်သားတွေကယူနီဖောင်းတွေကိုစွန့်ပြီးအရက်သားတွေကြားမှာပုံအောင်မှုစူးစမ်းခဲ့တယ်။အဲ့ဒါဘာလို့လဲဆိုတော့တောင်ဗီယက်နမ်အစိုးရကခရိုနီတွေနဲ့ပေါင်းပြီးအကျဉ်းပြတ်ချစားခဲ့လို့ပဲ။သူဟာပြည်သူတွေရဲ့ထောက်ခံမှုကိုဘယ်တော့အခါမှမစောင့်တည်ခဲ့ဘူး။အခုယူကရိန်းတပ်နဲ့မြန်မာ PDF တွေကတော့ရုရှားစစ်တပ်နဲ့မြန်မာတပ်မတော်ကိုခရစ်စမတ်တုန်းကလို့ဂျာမန်တွေနဲ့အင်္ဂလိပ်နဲ့လက်ဆွဲနှုတ်ဆက်တုန်းကလို့
တော့စိတ်နှုတ်ဆက်မှာတော့မဟုတ်သူတို့တွေဟာသွေးစွန်းတဲ့လက်တွေကိုဘယ်တော့အခါမှလက်ဆွဲနှုတ်ဆက်မှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီစစ်ပွဲတွေဟာအားပြိုင်တဲ့စစ်ပွဲတွေမဟုတ်ဘူးဘဝရေစာစားလူတန်းစီမနေရတာကိုပဲကျေးဇူးတွေတင်ပြီးတခဏတာဗိုက်ပြေဖို့အတွက်လူတက်နေတဲ့လူတက်ကောင်တွေတစ်ဖက်အနာဂတ်ကလေးတွေရဲ့ဘဝတွေပျောက်ဆုံးသွားစုလို့မေတ္တာစေတနာနဲ့အသက်တွေပေးနေတဲ့ပြည်သူတွေရတစ်ဖက်စိတ်တက်ချင်กว่าတယ်မကြသေးမီကဓပုံတွေကိုလေ့လာကြည့်ရင်အကြောက်လွန်ပြီးအထီးတန်နေတဲ့သူတွေကိုတွေ့ရပါမယ်ပူတင်ဟာအခန်းကျယ်ကြီးထဲမှာအတိတ်ပင်မဲ့ညီလာခံစပွဲရှိရဲ့ထိတ်မှာသူတရားထဲကိုကောင်းဆလာနဲ့ငုတ်တုတ်ထိုင်နေတာကိုတွေ့ရမယ်မင်းအောင်လိုင်းဆိုတဲ့လူကလေသမရဖြစ်ချင်ဆုံးနဲ့နေပြည်တော်ရဲ့ဟိုခုံကြီးပေါ်မှာအကြကနတက်ထိုင်နေတဲ့ပုံကြီးတွေ့ရမယ်။ဒါပေမဲ့သူတို့ဟာသူတို့နိုင်ငံတွင်းရောသူတို့ပြည်သူတွေသာမကကဘာကပါပယ်ထားတဲ့အပယ်ခံတွေဖြစ်တယ်။စစ်တပ်တစ်ခုဟာသူတို့ရဲ့ခေါင်းဆောင်တွေပေါ်မယုံကြည်မရှိတဲ့အခါမှာဘာဆက်ဖြစ်မယ်ထင်လဲ။စစ်တပ်တစ်ခုဟာသူတို့ဘာကြောင့်ဒီလိုစစ်တိုက်နေရတယ်သူတို့ဘာကြောင့်ဒီလိုအသက်ပေးနေရတယ်ဆိုတော့မရေမရာစွေစွာဖြစ်တဲ့အခါမှာဘာဆက်ဖြစ်မယ်ထင်လဲဒီခေတ်ကြီးမှာမတရားတဲ့အာတမဘက်ကစစ်သားတွေသူတို့ခေါင်းဆောင်တွေကမလောက်အထိထိန်းချုပ်ထားနိုင်ပါဘူးအဲ့ဒီအာတမဘက်ကစစ်သားတွေကရောတကူကောင်းဆန်တဲ့ခေါင်းဆောင်တွေအတွက်လောက်ထိဆက်ပြီးအနစ်နာခံအသက်ပေးနေမယ်ခြင်းလေစစ်ပွဲပညာရှင်တွေကမေးခွန်းထုတ်နေကြပြီကျေးဇူးအများကြီးတင်ပါအရှင်ဒီကျမဖပြရတဲ့ဆောင်းမလေးကတော့စစ်သားအများစုကအာတမဘက်မှာဆက်ပြီးတော့စစ်မတိုက်ချင်တော့ဘူးဆိုတဲ့ဆောင်းမတို့လေးဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ညီမပြားစစ်သားတွေလေကျမတို့ညီမပြားစစ်ကောင်းဆောင်လူတက်ကောင်မင်းအောင်နိုင်ပေါ်မှာလောက်အထိယုံကြည်မှုရှိသေးတယ်ပြီးတော့ဘာကြောင့်ဆက်ပြီးတော့စစ်တိုက်နေရလဲဘသူအကျိုးအတွက်လဲဆိုတာတစ်ခါတော့ထပ်ပြီးတော့စဉ်းစားကြည့်ကြပါလေဒီခေတ်ကြီးမှာမတရားတဲ့အာတမဘက်ကဒုတသမဘက်ကစစ်သားတွေကိုခေါင်းဆောင်တွေကဘလောက်အထိထိန်းချုပ်နိုင်မလဲအဲ့ဒီအာတမဘက်မှာအခုရက်တည်နေတဲ့စစ်သားတွေကရောကိုကောင်းဆန်တဲ့ခေါင်းဆောင်အတွက်အသက်ဆက်ပြီးပြေးနေပါလားလို့ကျွန်မမေးချင်ပါတယ်။ကျေးဇူးအများကြီးတင်ပါရှင်။